မင်္ဂလာပါခင်ဗျာ M Square Program နဲ့ကြိုဆိုပါရစေ။ဒီဗီဒီယိုမှာတော့ဘာဖြစ်လို့ programmer တွေကလူပြင်းတွေဖြစ်တယ်လဲဆိုတာရယ် lazy လုပ်တဲ့င်ဆိုတော့ဘာလဲဆိုတာရယ်ပြီးလို့ရှိရင် CSS attribute selector ရယ်ပြီးလို့ရှိရင် cloud တစ်ခုပေါ့နော်ဒါမျိုး button ကိုကျွန်တော်တို့ JavaScript ကနေဘယ်လို click လုပ်လို့ရတယ်လဲဆိုတာဟာကိုကြည့်သွားမှာဖြစ်ပါတယ်။အခုဒီနေရာမှာကျွန်တော်အနေနဲ့ HTML မှာဒီ button တစ်ခုကိုလုပ်ထားပါတယ်။ပြီးလို့ရှိရင်အဲ့ဒါကို JavaScript မှာလမ်းယူထားတယ်ပေါ့နော်။ပြီးလို့ရှိရင်သူ့မှာ click event ကိုနားဆင်ထားပါတယ်။သူ့မှာ click နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီ console.log ကိုလုပ်ပြီးမှာဖြစ်ပါတယ်။အဲ့ဒါကိုဒီမှာတွေ့ရမှာဖြစ်ပါတယ်။သူ့ကိုကျွန်တော် click နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာ you click me ဆိုတဲ့ဟာပေါ်လာတော့တွေ့ရမှာဖြစ်ပါတယ်။အခုဒီ button ကိုကျွန်တော်က mouse ကိုသုံးပြီးတော့မှာပေါ့နော်။ဒီမှာ click နှိပ်လိုက်လို့ရှိရင်ဒါကြီးပေါ်လာတယ်ဒီလိုမျိုးပတ်တန်တွေကို JavaScript ကနေလဲကျွန်တော်တို့ click နှိပ်လို့ရပါတယ်သူ့ကိုလမ်းယူမယ်ဆိုလို့ရှိရင်သူ့ကိုပေးထားတဲ့ဒီ class နှစ်ခုတရားတစ်ခုခုကိုကျွန်တော်သုံးပြီးတော့မှာပေါ့เนาะလမ်းယူလိုက်ပါမယ်ဒီညမှာကျွန်တော်သူ့ကို button type လို့ပေးလိုက်ပါမယ်ပေါ့เนาะပြီးလို့ရှိရင် document.query selector ကိုသုံးပြီးတော့မှာသူ့ကိုဒါမျိုးလမ်းယူလိုက်ပါမယ်โอเคအခုဒီ Chrome console အထက်မှာသူကကျွန်တော်ရဲ့ JavaScript ဒီ file ကိုလည်းပေါ့နော်ဒီ HTML ကိုဖွင့်ထားတဲ့အတွက်ကြောင့်မလို့ JavaScript ကိုလည်းဒါ run ပေးထားတဲ့အတွက်ကြောင့်မလို့ဒီညမှာကျွန်တော် button type ပေးထားတဲ့အတွက်ကြောင့်မလို့ဒီအရေးပေါ်နေရဖြစ်ပါတယ်တကယ်လို့များကျွန်တော်က button type လို့မပေးဘဲနဲ့ button type tool လို့ကျွန်တော်ပေးလိုက်မှာဆိုတော့အဆင်ပြေမှာဖြစ်ပါတယ်အခုဒီလိုမျိုး button type တစ်ခုမှာဆိုလို့ရှိရင်ဘာပါတယ်လဲဆိုလို့ရှိရင်သူက click ဆိုတဲ့ function တခုပါပါတယ်။ငကိုတွေကပါလာတာပေါ့နော်။အဲ့ဒါကိုအဲ့ဒီ function ကိုကျွန်တော် call လိုက်မယ်ဆိုလို့ရှိရင်ကြည့်ကြည့်ပါ။ you click me ဆိုတဲ့ဒီ console.log ကိုလုပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်။အဲ့ဒါကြတော့ button တခုကိုပေါ့နော်ကျွန်တော် code ရေးပြီးတော့မှအဲ့ဒီ code ကနေအခုဒါ code ရေးလိုက်တာပေါ့နော်။ဘယ်လိုမျိုး click နှိပ်လို့ရတယ်ဆိုတာဖြစ်ပါတယ်။ဒါမျိုး mouse နဲ့ click သွင်းနှိပ်လည်းရတယ်။ဒါမှမဟုတ်လို့ရှိရင်ကျွန်တော်ကအဲ့ဒီ function ကို call ပြီးတော့မှလည်း click နှိပ်လို့ရတာကိုတွေ့ရမှာဖြစ်ပါတယ်။ဒါဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ programmer တွေကိုဘာဖြစ်လို့လူပြင်းတယ်လို့ခေါ်လဲရှိတယ်ဆိုတော့ကြည့်ရအောင်ပါလူပြင်းတယ်ဆိုတာ programmer တွေအလုပ်မလုပ်ချင်တာတော့မဟုတ်ပါဘူးသူတို့ကအလုပ်တစ်ခုက programming နဲ့လုပ်လို့ရတဲ့အလုပ်ဆိုလို့ရှိရင်သူတို့က program ရေးပြီးတော့မှပဲလုပ်လိုက်တယ်ပေါ့နော်အဲ့အလုပ်ကိုခုနကဒီ cloud ကိုတွားရတော့မှ click နှိပ်တာကိုကြည့်ကြည့်ပါ mouse နဲ့လည်း click နှိပ်လို့ရနေတာမဟုတ်တော့ဟုတ်ဒါမျိုး cloud တွေအများကြီးကို click နှိပ်ရမယ်ဆိုလို့ရှိရင် programmer တွေအဲ့ဒါတွေမလုပ်ချင်ပါဘူးသူတို့ကခုနလိုမျိုး code ရေးပြီးတော့မှပဲအဲ့ဒီ function ကိုပဲ call လိုက်မယ်ပေါ့နော်ဥပမာတစ်ခုအနေနဲ့ထားလိုက်ပါတော့အခု Facebook မှာကျွန်တော်ကို friend add ထားတဲ့တငယ်ချင်းပေါ့နော်အများကြီးရှိပါတယ် friend ဖြစ်ချင်တဲ့လူတွေပေါ့နော်အခုဒီညမှာကြည့်လိုက်မယ်ဆိုရင်165ယောက်တောင်ရှိပါတယ်အခုတို့အားလုံးကိုကျွန်တော်က confirm လုပ်ချင်တယ်ပေါ့နော် friend ဖြစ်ချင်တယ်ဆိုလို့ရှိရင်ဒီ confirm ဆိုတဲ့ cloud 165ခါကိုကျွန်တော်ကနှိပ်ရမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်က programmer လူပြင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုး mouse နဲ့တွားပြီးတစ်ခုချင်းစီမနေချင်ပါဘူးကျွန်တော်ကဘာလုပ်ချင်တယ်လဲဆိုလို့ရှိရင်ဒီ cloud တွေကိုလေ dom ထဲကနေလမ်းယူပြီးတော့မှကျွန်တော်အနေနဲ့ဒီ html button တွေမှာပါတဲ့ click ဆိုတဲ့ function ကိုခေါ်လိုက်မယ်ပေါ့နော်ထားလိုက်ပါတော့အပေါ်ရန်တွေးကြည့်မယ်ဆိုလို့ရှိရင်ဒီ cloud တွေကိုလမ်းယူတဲ့အချိန်ကြာလို့ရှိရင် array တစ်ခုထွက်လာတယ်ထားလိုက်ပါတော့အဲ့ array ကိုကျွန်တော်က loop လုပ်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီ loop အထက်မှာကျွန်တော်ကအဲ့ဒီ button တစ်ခုချင်းစီကို click ဆိုတဲ့ function ခေါ်ပြီးတော့မှပဲ nick သွားမယ်ပေါ့နော်အဲ့လိုလုပ်လို့ရပါတယ်ဒါမှမဟုတ်လို့ရှိရင်လူမပြင်းဘူးဆိုလို့ရှင်တော့ confirm အလိုလောက်သွားလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်က programmer လူပြင်းဖြစ်တဲ့အတွက်ကြောင့်မလို့အခုဒီ cloud တွေကို programmatically ပေါ့နော်ဘလို့နှိပ်လို့ရတယ်လဲဆိုတဲ့ဟာကိုပြပြတော့မှဖြစ်ပါတယ်အဲ့ဒါကိုမကြည့်ခင်ကျွန်တော်အနေနဲ့ဒီဒုတိယက lazy loading တမလည်း lazy လားပြောမယ်နော် lazy loading ဆိုတဲ့ဟာကိုအရင်ရှင်းပြခြင်းပါတယ်ကျွန်တော် web application တွေရေးလို့ရှိရင်ကျွန်တော်တို့ application တွေကအချိန်နဲ့ကြာလာတာနဲ့အများကြီးသွားထပ်ပါတယ်code တွေအများကြီးဖြစ်သွားတတ်တယ်ပေါ့နော်အဲ့လို code တွေအများကြီးဖြစ်သွားတတ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ web application ကိုတုံးတဲ့ပေါ့နော် user တွေက download လုပ်လို့ရှိရင်အချိန်အကြာကြီးစောင့်ရမှာဖြစ်ပါတယ်တခါလဲကိုပေါ့နော်သူက application တစ်ခုလုံးကို download လုပ်မယ်ဆိုလို့ရှိရင်အဲကြောင့်မလို့ဒီ web application တွေရေးလို့ရှိရင် light နာလဲရှိတယ်ဘယ်လိုပြောမလဲစီမင်းစီကန်တစ်ခုကမလိုအပ်တီးတဲ့အချိန်ကြာလို့ရှိရင်လုတ်မလုတ်ပါနဲ့ပေါ့နော်တွားပြီးတော့ download မလုတ်ပါနဲ့ဆိုတဲ့အဖြစ်ပါတယ် lazy ပေါ့နော်ပြင်းတယ်ပေါ့နော်လိုအပ်တဲ့အချိန်မှလုတ်ပါမလိုအပ်တဲ့အချိန်မှ loading မလုတ်သေးပါနဲ့ဆိုတဲ့ဟာဖြစ်ပါတယ်ဟုတ်ပြီဒါဆိုရှင်ဒီ lazy loading ကိုဒီ friend list ကိုကြည့်ကြည့်ရအောင်ပါ Facebook ကဒီ friend list ကို lazy loading အနေနဲ့လုတ်ထားတာဖြစ်ပါတယ်ဘယ်လိုမျိုးလဲဆိုလို့ရှင်အခုကျွန်တော်ဒါကို inspect လုတ်လိုက်မယ်ဆိုလို့ရှင်ကျွန်တော်ရဲ့ပေါ့နော်အခုဒါကိုကျွန်တော်နည်းနည်းလေး
recite လုပ်လိုက်ပါမယ်ပြီးလို့ရှိရင်ဒါကိုကျွန်တော်နည်းနည်းလေးသိလိုက်မယ် the element ကိုပေါ့နော်သိလိုက်ပါမယ်ဟုတ်ပြီအခုဒီမှာကြည့်ကြည့်ရအောင်ပါသူ့ကိုထိန်းထားတဲ့ dip တရားဘယ်ဖြစ်မလဲတရားရဖြစ်ပါမယ်ပေါ့နော်အခုအဲ့အထဲမှာမှဒါလေးတွေဟုတ်ပါမယ်ဒါလေးတွေအဲအခုဒီအထက်မှာတော့ဒါတွေရှိတယ်ပေါ့နော်အခုဒီမှာကြည့်ဒီ dip တွေကိုကျွန်တော်ထောက်ကြည့်လိုက်မှဆိုရင်ဒါပထမဦးဆုံးဒါဒုတိယဒီမှာဘယ်ဘက်မှာတွေ့ရမှာပေါ့နော်ဒါတွေ့ရမှာဖြစ်ပါတယ်အခုကျွန်တော်ဟို friend add ထားတာ165ယောက်ရှိပါတယ်ဒါပေမဲ့အခုဒီ dom တွေကိုကြည့်ပါ dip က1234အခုဘလော့ပြအကုန်လုံးမရှိဘူးပေါ့နော်165ခုစလုံးသူက loading မလုပ်ထားပြပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ကဒီကိုဝင်လာလို့ရှိရင်ပေါ့နော်ဒီအပေါ်မှာပဲကြည့်ချင်းကြည့်မယ်လေတကယ်လို့ကျွန်တော်ကဒီထက်ပို့ပြီးတော့ကြည့်ချင်တဲ့ရှင်ပါလုံးမယ် scroll လုပ်မယ်ပေါ့နော် scroll လုပ်တဲ့အချိန်ကြလို့ရှင်ဒီ dip လေးတွေကိုကြည့်ကြည့်ပါအခု Facebook ကကျွန်တော် scroll လုပ်လိုက်တဲ့အချိန်အော်အောက်ကိုရောက်သွားလို့ရှင် तू ကဒီမှာကြည့် तू က request ထပ်လုပ်ပါတယ် request ထပ်လို့သူ့ရဲ့ server ကို request လုပ်တယ်ပေါ့နော်လုပ်ပြီးသွားလို့ရှိရင်ပြန်လာတဲ့ data ကိုတုံးပြီးတော့မှဒီမှာပို့ပြီးတော့မှ friend တွေအကုန်လုံးကိုပြန်ပြီးပြပေးတယ်ပေါ့နော်အခုဒီမှာကြည့်ကြည့်ပါ तू က165ရောက်မပြည့်သေးပါဘူးကျွန်တော်ကနောက်ထပ် scroll လုပ်မယ်ဆိုလို့ရှင်ထပ်ပြီးတော့ तू ကloading လုပ်ပြီးมาဖြစ်ပါတယ်အဲဒါတော့ तू อ่ะ lazy loading ပေါ့เนาะ load အပ်တဲ့အချိန်ကြမှာ load လုပ်တာဖြစ်ပါတယ်ဒီညမှာစဉ်းစားကြည့်လိုက်ပါဒီ page ကိုဝင်လာတာ ਨੇ ပေါ့เนาะ Facebook application ကနေ165ယောက်စလုံးရဲ့ဒီ dip တွေအကုန်လုံးကိုဒါ तू อ่ะအခုဒီ dip တစ်ခုဘဲကိုပဲကြည့်ကြည့်ပါအထဲမှာ dip တွေဘလောက်များတယ်လဲပေါ့เนาะဒီမှာ html tag တွေအများကြီး तू อ่ะ ਨੇ ဖွင့်စီးထားပါတယ်အဲ့လိုမျိုး html tag တွေအများကြီး ਨੇ ဖွင့်စီးထားတဲ့ဟာကိုပေါ့เนาะဒီ Facebook ကအခုဒါတယောက်တည်းအတွက်ပေါ့နော်သူက165ယောက်စလုံးအတွက်ခါလဲကိုလုတ်လိုက်မယ်ဆိုလို့ရှင်ဒီ application ကအရန်ကိုနေသွားမှာဖြစ်ပါတယ်အဲကြောင့်မလို့ဒီ web application လုတ်လို့ရှင်သူက lazy loading ကို3-4ထပ်ရှိပါတယ်လိုအပ်တဲ့အချိန်မှပေါ့နော်လုတ်တာအဲကြောင့်မလို့သူက lazy ခေါ်တာပေါ့နော်မလိုအပ်ရင်မလုတ်ဘူးတကယ်လိုအပ်မှာပဲပေါ့နော်တကယ်ကျွန်တော်ဒါ scroll လုတ်လိုက်မယ် scroll လုတ်လိုက်မယ် scroll လုတ်လိုက်မယ်ဟိုအောက်ကိုရောက်သွားပြီဆိုမှပေါ့နော်အခုတမဟိုအောက်ကိုရောက်သွားပြီဆိုမှသူကထပ်ပြီးတော့မှသူက lazy loading လုတ်ပေးပါတယ်ကြည့်ကြည့်ပါသူကထပ်ပြီးတော့မှဒါမှဝင်လာတယ်ပေါ့နော်အဲ့ဒါက lazy loading ဖြစ်ပါတယ်အရေးကြီးပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော် web application တွေလုတ်တဲ့အချိန်ကြလို့ရှိရင်ကျွန်တော်ရဲ့ web application ကမြန်ဖို့အရေးကြီးပါတယ်နီးနေတယ်ဆိုလို့ရှိရင်ဘယ်သူမှလည်းတုံးချင်မှာမဟုတ်ဘူးကျွန်တော်တို့ code တွေဘလောက်ရေးထားပေါ့နော်အဲ့ကြောင့်မို့ application တွေကိုမြန်အောင်လို့ဒီ lazy loading technique ပေါ့နော်နီးကို3-4ရှိပါတယ်အဲ့တော့ lazy loading ဆိုတာဘာလဲဆိုတာကိုအချင်းချုပ်အနေနဲ့ရှင်းပြတာဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်အခုကျွန်တော်ရဲ့အစီအစဉ်ကဒီမှာ friend request စတင်တဲ့တူတွေအားလုံးကိုကျွန်တော်ကလက်ခံချင်ပါတယ်လက်ခံတဲ့နေရာမှာကျွန်တော်ကတစ်ခုချင်းစီကိုပေါ့နော်ဒါမျိုး mouse နဲ့မနှိပ်ချင်ပါဘူးဒီ element တွေကိုလမ်းယူပြီးတော့မှကျွန်တော်က click ဆို function ကိုခေါ်လိုက်ပါမယ်အဲ့တော့ dom အထက်ကနေဒီ confirm ဆိုတဲ့ဒီ element ပေါ့နော် button တွေကိုကျွန်တော်ကလမ်းယူရပါမယ်အခုဒီညမှာတော့ तू อ่ะ button နဲ့လှုပ်ထားခြင်းမှာလှုပ်ထားမှာပါအခုမှတွေ့တဲ့အတိုင်းပဲ Facebook မှာ span ကိုတုံးပြီးတော့လှုပ်ထားပါတယ်ကိစ္စမရှိပါဘူး HTML element များသောအဖြစ်မှာအဲ့ဒီ click ဆိုတဲ့ function ပါပါတယ် span ပဲဖြစ်ဖြစ် button ပဲဖြစ်ဖြစ်ပေါ့နော်ဒါဆိုလို့ရှိရင်အခုဒါတွေကိုဘယ်လိုလမ်းယူရမလဲဆိုကြည့်အောင်ပါအခုဒီမှာကျွန်တော်ပထမဆုံးတွေးမိလိုက်တာကဒီ confirm ဆိုတဲ့စာပါတဲ့ဒီ span tag ပေါ့နော်အဲ့ဒါကိုလမ်းယူမယ်သူလမ်းယူတဲ့အချိန်ကြလို့ရှင်သူမှာပေးထားတဲ့ဒီ class တွေကိုကျွန်တော်ကတုံးမယ်ပေါ့နော်အဲကြောင့်မလို့ဒါကို copy လုပ်လိုက်မယ်ပြီးလို့ရှင်ဒီညမှာလမ်းယူကြည့်အောင်ပါ document. ပြီးလို့ရှင် query selector all ပေါ့နော်ဒါဆိုရှင်သူကအကုန်လုံးပါလာမှာဖြစ်ပါတယ်အဲ့ဒီနေရာမှာကျွန်တော်ကအဲ့ဒီ class တွေကိုဒါမျိုး paste လုပ်ထည့်လိုက်ပါမယ်သူတို့က class ဆိုတော့အရှိမ dot ထည့်ပေးရမယ်ပြီးလို့ရှင်သူတို့ jar မှာ space မပါပါဘူးဒါမျိုး space တွေကိုဖြတ်ပြီးတော့မှ dot ကိုကျွန်တော်ဒါမျိုးထည့်ပေးလိုက်ပါမယ်ထပ်ပြီးလိုက်ပြီးဆိုလို့ရှိရင်နောက်ဆုံးကဒါကြံပါမယ်အဲ तू ကဒီမှာဘာမှထွက်မလာပါဘူးသူရဲ့ node list array က empty ဖြစ်နေတယ်ပေါ့နော်အဲ့ဒါကဘာဖြစ်လို့လဲဆိုလို့ရှိရင်အခုကျွန်တော်ဒါမျိုး line တစ်ခုဖြစ်သွားတယ်ဆိုလို့ရှိရင် तू ကဒီလိုမျိုး space လေးပါလာပါတယ်အဲ space ကပါလို့မရပါဘူးအဲကြောင့်မလို့အဲ space ကိုကျွန်တော်ဖြတ်လိုက်ပါမယ်တလိုင်းတည်းဖြစ်သွားအောင်လည်းနည်းနည်းလေးကြီးလိုက်ပါမယ်ဟုတ်ပြီဒါဆိုလို့ရှိရင်ကြီးကြီးပါသူကဘလောက်ထွက်လာမလဲဆိုလို့ရှိရင်386ကြီးတော့မှ array ထဲမှာပါလာမယ်ပေါ့နော် node list ဆိုတဲ့ array ထဲမှာဒါပေမဲ့ဒီညမှာကျွန်တော်ကို friends request send ထားတဲ့သူတွေက386ယောက်မရှိပါဘူးသူရှိတာက165ယောက်ပဲရှိပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုလို့ရှိရင်အခုဒီ class တွေကိုတုံးထားတဲ့ span tag တွေကအများကြီးရှိပါတယ်ဒီ dom ထဲမှာပေါ့နော်အခုကျွန်တော်တို့ကကြည့်ဝါတဲ့ class တွေကိုကြည့်လို့ရှိရင်ဒီ class တွေကိုတုံးထားတဲ့တခြားဟိုအပေါ်ကဒီထဲမှာပါတဲ့တချို့ span tag တွေလည်းဖြစ်ရင်ဖြစ်နေပါပေါ့နော်အဲကြောင့်မလို့သူကအဲ့ဒါတွေပါသွားတဲ့အတွက်ကြောင့်မလို့386တောင်ရှိသွားတာဖြစ်ပါတယ်တကယ်တမ်းဆိုလို့ရှိရင်ကျွန်တ
ျွန်တော် select လုပ်ချင်တဲ့165ပဲရှိပါတယ်အဲကြောင့်မလို့ဒီလိုမျိုးဒီ span tag ထဲမှာရှိတဲ့ဒီ class တွေကိုတုံးပြီးတော့မှပေါ့နော် select လုပ်တာတိတ်အဆင်မပြေပါဘူးဒီ class တွေကိုကြည့်ကြည့်လိုက်ပါဗျ Facebook ကတုံးထားတာစိတ်ဝင်စားစရာကောင်းတာကကျွန်တော်တာကိုနည်းနည်းလေးအပေါ်ကိုအဲချက်လိုက်ပါမယ်ဒါကိုနည်းနည်းလေးကျင်းလိုက်မယ်ဒီမှာတွေ့ရမလားမသိဘူးပေါ့เนาะအခုဒီမှာကြည့်ကြည့်ပါဒီပထမဆုံး class ကိုကြည့်ကြည့်ပါသူ့ကိုဘယ်မှာတုံးထားတယ်လဲဆိုလို့ရှိရင် ax နဲ့စတယ်เนาะ 37x1j သူကဒါဖြစ်ပါတယ်အခုဒီ class ကိုကြည့်ကြည့်ပါသူက css property တခုပဲရှိတယ်ပေါ့เนาะ display block ပဲပေးထားတာဟုတ်ပါတယ်ဒါဆိုလို့ရှိရင်သူ့ရဲ့ဒီ dom ထဲမှာဒီ display block နဲ့ပေးထားတဲ့အကုန်လုံးကိုသူကဒီ class ပေးထားမှာပေါ့เนาะအဲကြောင့်မလို့ဒီ dom အထဲမှာဒီ class နဲ့ပေးထားတဲ့ဟာတွေကအများရှိတဲ့တော့ကြောင့်မလို့ဒီ class တွေကိုတုံးပြီးတော့မှ select လုပ်ရတာတိတ်အဆင်မပြေပါဘူးအဲကြောင့်မလို့ကျွန်တော်တို့ကဘာတုံးမလဲဆိုလို့ရှိရင် css မှာ attribute selector တွေကိုလုပ်လို့ရပါတယ် html မှာ attribute တွေရှိတယ်ဟုတ်အဲ့ဒါတွေကိုတုံးပြီးတော့မှကျွန်တော် css ကနေဖြစ်ဖြစ် javascript ကနေဖြစ်ဖြစ် select လုပ်လို့ရပါတယ်ဒါဆိုလို့ရှိရင်အခုဒီ attribute selector တွေအကြောင်းကြည့်ဝါရအောင်ပါကျွန်တော်တို့ HTML attribute တွေကို select လုပ်တဲ့အခါကျလို့ရှိရင်ပုံစံမျိုးမျိုးနဲ့လုပ်လို့ရပါတယ်ဥပမာဒီ Mozilla website မှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ DOM ထဲမှာရှိတဲ့ပေါ့နော် A tag အကုန်လုံးအဲ့ဒီ A tag တွေမှာဘာပါရမလဲဆိုလို့ရှိရင် title ဆိုတဲ့ attribute ပါရမှာဖြစ်ပါတယ် A tag မှာ title ဆိုတဲ့ attribute ပါလို့ရှိရင်ဒီဟာကအကျုံးဝင်မှာဖြစ်ပါတယ်နောက်တစ်ခုကျတော့ DOM ထဲမှာရှိတဲ့ A tag တွေအကုန်လုံးပြီးလို့ရှိရင်သူ့ရဲ့ attribute href ပေါ့နော်သူ့ရဲ့တန်ဖိုးကဘာဖြစ်ရမလဲဆိုလို့ရှိရင်ဒီဟာလေးဖြစ်မယ်ဆိုလို့ရှိရင်တော့ဒါလေးအကျုံးဝင်မှာဖြစ်ပါတယ်ပြီးလို့ရှိရင်ဒါကျတော့ဘာဟုတ်မလဲဆိုလို့ရှိရင်ဒါနဲ့ဘာကွာတယ်ဆိုတော့ကြည့်ရအောင်ပါအခုဒါလေးကဒီညီမြချင်းရဲ့ပေါ့နော်အရှိနာမှာ star ပုံစံလေးပါပါတယ်အဲ့ဒါကျတော့ okay e tag တဲ့အကုန်လုံး set လုပ်ပြပါအဲ့ဒီ e tag ထဲကမှာသူ့ရဲ့ href ရဲ့တန်ဖိုးကမှပေါ့နော် example ဆိုတဲ့ဟာပါရင်ရပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒါလေးအကျုံးမှာဖြစ်ပါတယ်ဒီကောင်ကျတော့ e tag တဲ့အကုန်လုံးကို select လုပ်ပြပါဒါပေမဲ့သူ့ရဲ့တန်ဖိုးကဒါကြီးကိုဖြစ်ရမယ်ပေါ့နော်သူက example ပါရုံနဲ့မပြီးဘူးဒါကြတော့ example ဆိုတော့စကလုံးဒီအထက်မှာပါတာနဲ့ပြီးတယ်ဒါပေမဲ့ဒါကြတော့ sorry ဒါကြတော့ example ဆိုတာပါရုံနဲ့မပြီးဘူးသူရဲ့တန်ဖိုးကဒါဖြစ်ကိုဖြစ်ရမယ်ဆိုတော့သဘောဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာကြတော့တမျိုးဒေါ်လာဆိုင်နဲ့ပေါ့နော်ဒီငွေမြချင်းအရှိမသူကကြတော့ဘာဟုတ်မလဲဆိုလို့ရှိရင်သူရဲ့ href ရဲ့တန်ဖိုးကပေါ့နော်ဘာနဲ့ဆုံးရမလဲဆိုလို့ရှိရင် dot org ဆိုတဲ့ဟာနဲ့ဆုံးတဲ့ဟာဆိုလို့ရှိရင်ဒါအကျုံးဝင်မှာဖြစ်ပါတယ်အခုဒီနောက်ဆုံးကဟာကြတော့ဒီညီမြချင်းရဲ့ရှေ့မှာဒီ title ဆိုတဲ့ character ပါပါတယ်သူကကြတော့ e tag တဲ့အကုန်လုံးပြီးလို့ရှိရင်သူ့ရဲ့ class ရဲ့တန်ဖိုးက logo ဆိုတဲ့စကလုံးပါလို့ရှိရင်သူကဒါလေးအကျုံးဝင်မှာဖြစ်ပါတယ်အခုဒီမှာတွေ့ရတဲ့အတိုင်း attribute တွေကို select လုပ်မယ်ဆိုလို့ရှိရင်အမျိုးမျိုးလုပ်လို့ရတာကိုတွေ့ရမှာဖြစ်ပါတယ်ကြည့်တာကိုလက်တွေ့အနေနဲ့ကြည့်ရအောင်ပါအခုကျွန်တော်ရဲ့ html ထဲမှာဒီ e tag 3ခုကိုလုပ်ထားပါတယ်ဒါကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီ a tag 3ခုတွေ့ရမှာဖြစ်ပါတယ်အခုဒီ a tag 3ခုကနည်းနည်းလေးကွာခြားပါတယ်3ခုစလုံးမှာတော့ href ဆိုတဲ့ attribute ရဲ့သူ့ရဲ့တန်ဖိုးတွေရှိတယ်ပေါ့နော်အခုဒီပထမဦးဆုံးကဟာကိုဒါကိုကြည့်ရအောင်ပါအခုဒါကိုကျွန်တော် query selector မှာထည့်လိုက်လို့ရပါတယ်ကြည့်ကြည့်အောင်ဒါကို select ဘယ်လိုလုပ်မလဲဆိုလို့ရှိရင်document. ပြီးလို့ရှိရင် query selector ကိုတုံးပြီးတော့မှအဲ့အထက်မှာကျွန်တော်ကသူက attribute selector ကိုဒါမျိုးထည့်ပေးလိုက်မယ်ဆိုလို့ရှိရင်ဘာထွက်လာမလဲကြည့်ရအောင်ပါသူကဒီ a tag ထွက်လာပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီ a tag မှာ title ဆိုတဲ့ attribute ပါလို့ဖြစ်ပါတယ်ဒီနှစ်ခုကျတော့ title ဆိုတဲ့ attribute မပါလို့ပေါ့เนาะအဲ့နှစ်ခုထွက်မလာဘူးတကယ်လို့မြတ်ကျွန်တော်က a tag ကိုပဲဒါမျိုးလုပ်လိုက်မယ်ဆိုတော့3ခုစလုံးထွက်လာမှာပဲလေဟုတ်တယ်ဟုတ်အော်ဒီနေရာမှာ3ခုစလုံးထွက်ချင်လို့ရှင် query selector ကသူကပထမဆုံးတွေးတဲ့ဟာကိုပဲ return လုပ်ပေးပါတယ်ဒီနေရာမှာကျွန်တော်ကသူတွေးတဲ့မြတ်အကုန်လုံးကို return လုပ်စေချင်တယ်ဆိုလို့ရှင် query selector မဟုတ်ပါဘူး query selector all ဆိုတဲ့နောက်တစ်ခုရှိပါတယ်အဲ့ဒါကိုတုံးရပါမယ်အဲ့ဒါဆိုလို့ရှင်အကုန်လုံး3ခုစလုံးထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်မှာ e tag 3ခုစလုံးပေါ့เนาะဒါမှတွေ့ရတဲ့အတိုင်း3ခုလုပ်ထားပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကဒီ a tag 3ခုကမှာပေါ့เนาะထားလိုက်ပါတော့ကျွန်တော်ကအခုဥပမာအနေနဲ့ a tag 3ခုပဲပြတာပေါ့เนาะတကယ်တမ်းဒီလိုမျိုး dom မှာဆိုလို့ရှိရင် a tag တွေအများကြီးပေါ့เนาะရာနဲ့ချီပြီးရှိမှာပေါ့เนาะဟုတ်ပြီဒါဆိုလို့ရှိရင်အခုဒီညမှာကျွန်တော်ကဒီဒုတိယက a tag ကိုဘယ်လို select လုပ်ရမလဲဆိုတော့ကြည့်ရအောင်ပါအဲ့ဒါဆိုလို့ရှိရင်သူက .org နဲ့ဆုံးထားတဲ့ဟာဖြစ်ပါတယ်
အဲ့ဒါဆိုလို့ရှင်ပြသုံးလို့ရပါမလဲဒါကိုကြည့်ရအောင်ပါဒါလေးပေါ့เนาะဒီမှာကြည့်ပါ etag element အားလုံးပြည့်လို့ရှင်သူ့ရဲ့ href ရဲ့ tambo က .org နဲ့ဆုံးနေဆိုလို့ရှင်ပေါ့เนาะဒါဆိုလို့ရှင်ဒါကိုကျွန်တော် copy လုပ်လိုက်ပြီးတော့မှခုနကလိုမျိုးပဲ selector all ကိုတုံးပြီးတော့မှဒါမျိုးလုပ်လိုက်မယ်ဆိုလို့ရှင်ဘယ်ဟာထွက်လာပါမလဲသူကဒီ etag ထွက်လာပါတယ် etag ကဘာဖြစ်မလဲဆိုလို့ရှင်မှာဒုတိယဟာဖြစ်ပါတယ်ဒါထောက်ကြည့်လိုက်မယ်ဆိုလို့ရှင်ပေါ့เนาะဘာဖြစ်လို့လဲဆိုလို့ရှင်ဒုတိယဟာပဲသူ့ရဲ့ href ရဲ့ tambo က .org နဲ့ဆုံးတာဖြစ်ပါတယ်ကြည့်ဒါဆိုလို့ရှင်ဒီ၃ခုထဲမှာကျွန်တော်ကဒီနောက်ဆုံးကဟာကို select လုပ်ချင်တယ်ဆိုလို့ရှင်ဘယ်လိုလုပ်ရပါမလဲသူ့ရဲ့ href tambo ကိုကျွန်တော်ကဒီပေါ့เนาะဒါဖြစ်ကိုဖြစ်ရမယ်ဒီဒုတိယကဟာဖြစ်ပါတယ်ဒါဆိုလို့ရှင်အဲ့ဒီ a element နဲ့အကုန်လုံးဒီမှာတော့ a နဲ့တုံးတော့တာပေါ့နော် html element ဘာပဲဖြစ်ဖြစ်ရပါတယ် a element နဲ့အကုန်လုံးသူ့ရဲ့ href tambo ကဒါဖြစ်ကိုဖြစ်ရမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှင်ကျွန်တော်ကဒါကို copy လုပ်လိုက်ပါမယ်ဒါကို copy လုပ်လိုက်ပြီးတော့မှဒီညမှာ paste လုပ်လိုက်မယ်ဆိုလို့ရှင်ဘာထွက်လာမယ်လို့ထင်ပါတယ်လက် a tag တခုထွက်လာပါတယ်အဲ့ဒါဘာဖြစ်မလဲဒီဒုတိယကဟာဖြစ်လာနေစေဖြစ်ပါတယ်အဲ့ဒါကကျွန်တော်ရေးမလိုက်လို့ဖြစ်ပါတယ်ကျွန်တော်ဖြစ်စီချင်တာကတတိယဟာပါတတိယဟာတော့ .com နဲ့ဆုံးတာမဟုတ်ပါဘူး .com နဲ့ဆုံးတာမဟုတ်ဘူးကျွန်တော်က sorry တတိယဟာက .com နဲ့ဆုံးတာပါ .org နဲ့ဆုံးတာမဟုတ်ဘူးဒီမှာ .com လုပ်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီနောက်ဆုံးက a tag ကိုတွေ့ရမှာဖြစ်ပါတယ်ဒီညမှာကျွန်တော်အကြံပြုချင်တာကဒီ css attribute selector တွေကိုယ့်အနေကိုစမ်းကြည့်ပါ html document လေးလုတ်ပြီးတော့မှဒီဟာလေးတွေဘယ်လိုအလုပ်လုပ်တယ်ဆိုတဲ့ဟာကိုသိအောင်ပေါ့နော်ကိုယ့်ကိုရင်းနှီးတော့အောင်စမ်းကြည့်ပါလို့ကျွန်တော်အကြံပြုချင်ပါတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော် facebook.com ကိုပြန်သွားကြည့်အောင်ပါအခုကျွန်တော်ရဲ့အစီအစဉ်ကဒီ confirm ဆိုတဲ့ဒီ cloud တွေကိုလမ်းယူပါမယ်အဲ့လိုလမ်းယူတဲ့အချိန်ချလို့ရှိရင်ဒီ attribute selector ကိုတုံးပြီးတော့မှလမ်းယူသွားမယ်ပေါ့နော်အထူးသဖြင့်ဒါလေးပါအခုဒီ cloud ကိုကျွန်တော် inspect အရင်လုပ်လိုက်ပါမယ် inspect လုပ်လိုက်ပြီဆိုလို့ရှိရင်ဒီ span tag လေးကိုတွေ့ရမှာဖြစ်ပါတယ်အခုဒီ span tag မှာ class ကလွဲလို့တခြား attribute တွေဘာမှမပါပါဘူးအဲ့ကြောင့်မလို့သူ့ကိုခြုံထားတဲ့သူကြတော့ဗောသူ့မှာလည်းတခြား attribute တွေမပါပါဘူးအခုဒီဘယ်ဘက်မှာကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဒီ confirm ဆိုတဲ့စာလေးပေါ့နော်သူရဲ့ဒီမိဘလည်းအဲ့ cloud ထဲမှာပဲဒီမိဘလည်းအဲ့ဒီ cloud ထဲမှာပဲဒါကလည်းအထက်ထဲမှာရှိပါသေးတယ်ဒါကလည်းအထက်ထဲမှာအဲဒီ div ကိုကြည့်ကြည့်ပါဒီ div မှာသူကဒီ area label ဆိုတဲ့ attribute နဲ့သူရဲ့ tambo ပါပါတယ်တကယ်လို့ဒါကျွန်တော်တို့ကဒီ div ကိုလမ်းယူလိုက်မယ်အဲ့ဒီလမ်းယူလိုက်အချိန်ကျလို့ရှိရင်ဒီပုံစံလေးကိုတုံးပြီးတော့မှသူရဲ့area label ရဲ့ tambo ကပေါ့နော် confirm ဆိုတဲ့အားဖြစ်ရမယ်လို့ပြောလိုက်လို့ရှင်တော့ဒီ div ကိုရမှာဖြစ်ပါတယ်ဒါဆိုလို့ရှင်အဲ့ဒီ div ကိုကျွန်တော်တို့က click function ခေါ်လိုက်မယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှင်ဒီ area label ဆိုတဲ့ attribute နဲ့သူ့ရဲ့ tambo ကျွန်တော် copy လုပ်လိုက်ပါမယ်ပြီးလို့ရှင် console မှာ document.query selector all ကိုတုံးပြီးတော့မှကျွန်တော်အနေနဲ့ဒီမှာ syntax ကိုပြန်ကြည့်ကြည့်ပါသူကပထမဆုံး bear tag ပေါ့နော် html bear element နဲ့ကျွန်တော်တို့လုပ်ချင်တာက div element ကို select လုပ်ချင်တာဖြစ်ပါတယ်အဲ့ဒါမှာ div ကိုရေးပါမယ်ပြီးလို့ရှိရင်ဘာလာမလဲဒီ array ပုံစံနဲ့လာပါမယ်အဲ့ဒီ array ကိုကျွန်တော်တို့မျိုးလုပ်လိုက်ပါမယ်အဲ့ဒီအထက်မှာမှအဲ့ဒီ attribute ရဲ့ tambo ပေါ့နော်အခုဒီနေရာမှာတခုတတိအထားမှာကအခု string အထက်မှာကျွန်တော်တို့ကဒါမျိုး string ရေးလို့မရပါဘူးဒါကို enter call လိုက်မယ်ဆိုလို့ရှိရင် error ပေါ်လာတော့တွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးရေးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီအပြင်ဆုံးက string ကိုဒီ single quote နဲ့ရေးပြီးပေါ့เนาะပြီးလို့ရှင်သူ့ကိုပိတ်တဲ့နေရာမှာဒါမျိုးလုပ်ပြီးလိုက်မယ်အထက်ဟာကိုကြတော့ကျွန်တော် double quote နဲ့ပေါ့เนาะရေးလို့ရပါတယ်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့ back tick နဲ့ပေါ့เนาะ template literal ကိုဒါမျိုးတုံးပြီးလို့ရပါတယ်ဟုတ်ပြီဒါဆိုလို့ရှင်ဒါကိုကျွန်တော် enter လုပ်လိုက်မယ်သူက array ထဲမှာ30ပဲပါလာပါတယ်အဲ့ဒါကဘာဖြစ်လို့လဲဆိုလို့ရှင်အခုကျွန်တော်ကခုနတွေ့တဲ့အတိုင်းပဲဒီ facebook က lazy loading လုပ်ပေးတယ်ပေါ့เนาะအခုဒါကိုကျွန်တော်ဟိုးအဆုံးအထိကိုကုန်လုံးကိုအရင်လုတ်လုတ်လိုက်ပါမယ်အဲ့ဒါဆိုလို့ရှိရင်တော့30တက်ကြိုရမယ်ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင် Facebook ကိုကြည့်ကြည့်ပါသူကတခါလုတ်လို့ရှိရင်10ယောက်လောက်ပဲလုတ်ပေးသလားလို့တော့ထင်ရတော့ဘောသူကအရင်ပြင်းတာနည်းနည်းပေါ့ပေါ့ပြင်းတာမဟုတ်အရင်ကိုပြင်းတဲ့သဘောရှိပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါကိုဆက်ပြီးတော့မှာပဲ Okay အခုသူကဆုံးသွားတယ်လို့ရှိပါပြီကျွန်တော်ဆက်ပြီးတက်လိုက်ပါတော့မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါကိုတစ်ချက်ပြန်ပြီးစမ်းကြည့်မယ်330တောင်မှထွက်လာတယ်ဗျကျွန်တော်တကယ်တမ်း friend request က165ပဲရှိပါတယ်အခုဒီမှာထွက်လာ330တောင်မှပေါ့နော် array ထဲမှာဒါဆိုရှင်ဒီ cloud ကြီးပဲမဟုတ်တော့ဘူးဒီ array ထဲမှာရှိတာတခြားပေါ့နော် confirm
ရှိတဲ့နေရာလက်ရှိချင်းရှိအောင်ပါအခုကျွန်တော်တို့ဒီ delete button ကိုလည်းကြည့်ကြည့်မယ်ဆိုလို့ရှိရင်သူ့မှာလည်းဒါတွေကိုဖြန့်ကြည့်ရအောင်ပါအခုသူ့ကိုလည်းကြည့်ကြည့်လိုက်ပါဒါမှလည်း area label confirm ဆိုရရှိပါတယ်ဆိုတော့ဒါတွေပါပါလာတယ်ပေါ့နော်ဒီ delete button ရဲ့အောက်ကဟာတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကအခုကျွန်တော် select လုပ်ချင်ဒီ div เนาะဒီ div မှာတခြားဒီ attribute တွေရှိပါသေးတယ်ဒီ row button ဆိုတဲ့ဟာလည်းရှိတယ် tab index တုံညာနဲ့ပေးထားတယ်ပေါ့နော် attribute လည်းရှိပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကပိုတီချာဝအောင်ဗာပြောလို့ရတယ်ဆိုလို့ရှိရင် okay ကျွန်တော်က div တွေအကုန်လုံးလိုချင်ပါတယ်အဲ့ဒီ div မှာဗာရှိရမလဲ html attribute area label ဆိုတာရှိရပါမယ်ပြီးလို့ရှိရင်သူ့ရဲ့တန်ဖိုးက confirm ဖြစ်ရမှာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဗာလုပ်လို့ရတယ်လေဒါကိုအခုဒီညမှာကျွန်တော်တို့က select လုပ်ထားတာ attribute တစ်ခုကိုပဲ select လုပ်ထားတာဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ကဒီ attribute ကိုလည်းထည့်လိုက်မှာ tab index တုံညကိုလည်းထည့်လိုက်မှာ။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီအောက်က delete အထက်မှာပေါ့နော်ဒီ button အထက်မှာရှိတဲ့ဒီ area label confirm ဆိုတာကိုကြည့်လိုက်မှာဆိုလို့ရှိရင်သူ့ရဲ့ tab index တံပေါ်အနုတ်တက်ပါ။ဆိုတဲ့အခါကျတော့ကျွန်တော်တို့ကအပေါ်မှာပေါ့နော်ဒီညမှာ tab index တုံညနဲ့ရှိတာပဲလိုချင်တယ်ဆိုလို့ရှိရင်တော့ဒီ confirmကိုခြုံထားတဲ့ div ပဲထွက်လာမှာပေါ့နော်ကဲဒါဆိုရင်အဲ့ဒါလုပ်ကြည့်အောင်ပါဒီ attribute သူ့ရဲ့နာမည်နဲ့တံပိုးကျွန်တော် copy လုပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ကဟုတ်ပြီအခုဒီမှာ attribute နောက်တစ်ခုကိုဒါမျိုး select လုပ်ချင်တယ်ဆိုလို့ရှိရင် array ဒီမှာ space မပါပါဘူး array နောက်တစ်ခုဒါမျိုးလုပ်ပြီးတော့မှအဲ့အထက်မှာအဲ့ဒီ attribute တံပိုးကိုထည့်ပေးလိုက်မယ်ဆိုလို့ရှိရင်အခုကကျွန်တော်က okay dom ထဲမှာရှိတဲ့ div တွေအကုန်လုံးပေးပါအဲ့ဒီ div တွေထဲမှာဘာရှိရမလဲသူ့ရဲ့ area label ဆိုတဲ့HTML attribute ရှိရပါမယ်သူရဲ့တံပိုးက confirm ဖြစ်ကိုဖြစ်ရပါမယ်ဒါကအခြေအနေတစ်ခုပေါ့နော်ပြီးလို့ရှိရင်အဲ့ဒီ div ထဲမှာပဲနောက်ထပ် HTML attribute တစ်ခုရှိရပါမယ်သူရဲ့တံပိုးက tab index တုံညဆိုတာဖြစ်ရပါမယ်ဟုတ်ပြီဒါကိုကျွန်တော် enter ခောက်လိုက်မယ်ဆိုလို့ရှိရင်ကြည့်ကြည့်လိုက်ပါဘယ်လောက်ထွက်လာလဲ165ကွက်တီထွက်လာပြီဒါဆိုလို့ရှိရင်ဒီမှာကျွန်တော်ကို friend request center လာ165ရောက်ပါဆိုတဲ့အခါကျတော့ဒီ node list array ထဲမှာရှိတဲ့ element တွေအကုန်လုံးကဒီ confirm ဆိုတဲ့ cloud တွေဖြစ်ပေါ်တည်ကြနေပါပြီအခုဒီမှာဒါကိုသွားထောက်ကြည့်လိုက်မယ်ဆိုလို့ရှိရင်ရပါမလားအရင်များတဲ့အခါကျတော့သူကမပြပြီးတော့ဘောနော်ဟုတ်ပြီဒါဆိုလို့ရှိရင်ဒါကိုတုံးပြီးတော့မှကျွန်တော်တို့ကဒီ confirm ဆိုတဲ့ div တွေကို select လုပ်လို့ရပြီဖြစ်ပါတယ်ကဲအခုတော့အရင်စိတ်ဝင်စားစရာကောင်းတဲ့အချိန်ရောက်လာပါပြီအခုဒီညမှာကျွန်တော်မလုပ်မလဲဆိုလို့ရှင်ဒါကို copy အရင်လုပ်လိုက်ပါမယ် copy လုပ်လိုက်ပြီးတော့မှသူတို့ကိုကျွန်တော် friend request ဆိုတဲ့ variable တစ်ခုမှာတင်ထားလိုက်ပါမယ်ဒါဆိုလို့ရှင်အခုသူက node list ပေါ့နော်သူက array တော့မဟုတ်ပါဘူး node list ဆိုတာ array နဲ့ custom ဆင်ရှိတဲ့တစ်ခုဖြစ်ပါတယ်အခုဒါဆိုလို့ရှင် friend request မှာပါရှိမလဲ165ရောက်စလုံးရှိနေမှာဖြစ်ပါတယ်အခုကျွန်တော်ကဒီ array ကို loop လုပ်ပါမယ် loop လုပ်ပြီးလို့ရှိရင်ကျွန်တော်ကြည့်ကြည့်ရအောင်ပါပေါ့နော်အခုဒါကိုကျွန်တော် loop လုပ်ပါမယ်ဒီညမှာ clear ပြန်လုပ်လိုက်မယ်ဒီမှာနှိပ်လိုက်ရတယ်ကိစ္စမရှိဘူးဒါမျိုး clear function ကိုဒါမျိုးခေါ်လိုက်လို့ရပါတယ်ဒီမှာဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ for loop ကိုတုံးပြီးတော့မှ i ကဘယ်လောက်နိုင်စာ300နိုင်စာမယ်ပြီးလို့ရှိရင် i ရဲ့တံပိုးကဘာနဲ့ငယ်တီးတွေ့လဲဆိုလို့ရှိရင်ဒီ friend request ဆိုတဲ့ array ရဲ့ length နဲ့ညည်တီးတွေ့ပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ကနောက်ထပ် i ကိုတိုးပါမယ် for loop က visual studio code မှာပေါ့နော်ဒီ javascript ရေးလို့ရှိရင်ဒါမျိုးတစ်ခါလဲအဲ auto complete လုပ်လို့ပြီးတဲ့အတွက်ကြောင့်လို့ကျွန်တော်တိတ်မမမီဘူးဒါမျိုးရေးလို့ရှိရင်ခုချင်းစီကိုပေါ့နော်ပြောနေရတယ်ဟုတ်ပြီ description i ကိုကျွန်တော်ပေါင်းပါမယ်ပြီးလို့ရှိရင်သူ့ရဲ့ syntax ကဒီ curly brackets လာပါမယ်အခုဒါသူ့ရဲ့ for loop ပေါ်ဒီပေါ့နော်ခုဒီအထက်မှာကျွန်တော် console.log လောက်လုပ်လိုက်ပါမယ်ဗျအဲ့ဒီ friend request သူက array i နေရာမှာရှိမှာဖြစ်ပါမယ်ဒါကိုနားလည်မလို့ထင်ပါတယ်အခုကျွန်တော်ဒါကိုပေါ့ခောက်ခောက်ခါကကြည့်ခဲ့ပြီးပါပြီဟုတ်ပြီဒါဆိုရင်ကျွန်တော် run လိုက်မယ်run လိုက်မယ်ဆိုလို့ရှိရင်ဒီမှာအဲ့ဒီ div တွေအများကြီးထွက်လာတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီ div တွေကိုကြည့်လိုက်ပါအခုဒီမှာအကုန်လုံးထွက်လာပါပြီဟိုအောက်ဆုံးက div ကိုကြည့်ကြည့်ရအောင်ပါအောက်ဆုံးက div ကိုကျွန်တော်ထောက်ကြည့်လိုက်မှာဖြစ်ပါအဲ့ဒါဟုတ်ပါသလား array ရဲ့အောက်ဆုံးကဟာရှိတဲ့ဟုတ်ပါတယ်ဒီ confirm ဆိုတဲ့ button အဲ့လဲ div ဖြစ်ပါတယ်ဟုတ်ပြီအခုကျွန်တော်တို့ကဘာလုပ်ရတယ်လဲဆိုလို့ရှိရင်ဒီနေရာမှာအဲ့ဒီဟာကို console.log လောက်မလုပ်ဘဲနဲ့ div ကိုလည်းကျွန်တော်တို့ဟိုဒီ video အစမှာပါเนาะကြည့်ွားလို့ပဲ button လိုမျိုးပဲ click ကိုခေါ်လို့ရပါပြီ
ဟုတ်ပါပြီမှန်ပါလားကျွန်တော်ဒါကို click function ခေါ်လိုက်ပါမယ်အခုဒါ run လုပ်မယ်ဆိုလို့ရှိရင်ဖြစ်တင်တာကဒီ for loop ကဒီ confirm ဆိုရပါတော့ခလုတ်တဲ့အကုန်လုံးကိုနှိပ်ပေးသွားမှာဖြစ်ပါတယ်အခုဒါကိုကျွန်တော် run လုပ်ပါမယ်အဲတွေ့တဲ့အတိုင်းပဲ friend request တွေကအကုန်လုံး select အဲသူကနှိပ်လိုက်ပြီပေါ့နော်နှိပ်လိုက်တဲ့အတွက်ကြောင့်မလို့အခုဒါကိုကျွန်တော် reload ပြန်လုပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်မှာ friend request တယောက်မှမရှိတော့ပါဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ကအဲ့ဒီဟာတဲ့အကောင့်လုံးကို accept လုပ်လိုက်တဲ့အတွက်ကြောင့်မဟုတ်ဖြစ်ပါတယ်။အခုဒီဟာက Facebook ကနေဒီ console ကိုတုံးလို့ရှင်ပေါ့နော်။ဒါပေါ်ပေါ်လာတတ်ပါတယ်။ဘာမှမဟုတ်ပါဘူး။သူက console ကိုတုံးပြီးတော့မှတချို့တွေကပေါ့နော်။ကို paste လုပ်ချင်တဲ့ code တွေကို internet ကနေ copy လုပ်ပြီးတော့မှဒီမှာ paste လုပ်ထည့်လိုက်တဲ့အခါကျလို့ရှင်ကိုယ့်ရဲ့Facebook account ထဲ information တွေပန်ပါတော့တယ်ဗောနော်အကြောင်း Facebook တွေကဒီဗောနော် Facebook ကနေဗောနော်ဒီ console ကိုအကြောင်းမသိရင်မသုံးပါနဲ့ဆိုပြီးမှတတိပေးတာပါဘာမှမဟုတ်ပါဘူးဟုတ်ပြီokay friend request ကချက်ချင်းတော့တပါ thanks you for accepting me ဆိုတော့တခါတည်းတော့မှ message ပို့လာပါပြီဟုတ်ပြီဒါဆိုလို့ရှိရင်အခုဒီနေ့မှာကျွန်တော်တို့ကြည့်သွားတာတော့ဗောနော်ဒါမျိုးattribute selector ကိုတုံးပြီးတော့မှ DOM ထဲမှာရှိတဲ့ cloud တွေကိုပေါ့နော်ကျွန်တော်တို့ programmatically javascript ကနေဘယ်လို click လုပ်လို့ရတယ်ဆိုတာကိုကြည့်တော့လာဖြစ်ပါတယ်အဲ့ဒါကိုလက်တွဲ example အနေနဲ့ဒီ Facebook မှာကျွန်တော်ကို friend request send ထားတဲ့တူတွေကိုပေါ့နော် cloud တစ်ခုချင်းစီကို mouse နဲ့တမျိုး line နှိပ်နေတာမဟုတ်ဘဲနဲ့ for loop ကိုတုံးပြီးတော့မှဒီ attribute selector ကိုတုံးတယ်ပြီးလို့ရှိရင်အဲ့ဒီ div တွေကို JavaScript ကနေ click ဆိုတဲ့ function ကိုတုံးပြီးတော့မှ nick ပြီးတော့မှပြတော့တာဟုတ်ပါတယ်။ကြည့်ဒါဆိုလို့ရှိရင်အချင်းချုပ်အနေနဲ့ဒီ video မှာတော့ကျွန်တော်တို့ Babel programmer တွေကိုလူပြင်းတယ်လို့ခေါ်တယ်လဲဆိုတော့ဟာကိုနားလည်မလို့ထင်ပါတယ်။ဘောနောအဲ့ဒါကိုကြည့်သွားပါတယ်။ပြီးလို့ရှိရင် lazy loading ဆိုတာဘာလဲ။တော်တော်လေးပြောရမယ်ဆိုလို့ရှိရင် lazy loading ဆိုတာကမလိုအပ်လို့ရှိရင် load လုပ်တာမဟုတ်ဘဲနဲ့ load တဲ့အချိန်မှာပေါ့နော် loading လုပ်တဲ့ဟာကိုဆိုလိုခြင်းဖြစ်ပါတယ်။ပြီးလို့ရှိရင် CSS attribute selector တွေကိုအများကြီးကြည့်သွားပါတယ်။ပုံစံအမျိုးမျိုးတွေပေါ့နော်။ပြီးလို့ရှိရင် cloud တစ်ခုကို JavaScript code ကနေဒီ mouse နဲ့နှိပ်တာမဟုတ်ဘဲနဲ့ဒီ JavaScript ကနေဘလို click နှိပ်လို့ရတယ်ဆိုတဲ့ဟာကို click function ကိုတုံးပြီးတော့မှကြည့်တော့ဖြစ်ပါတယ်ကျွန်တော်ဒီမှာအင်စာပေးချင်တာတော့ကိုယ့်ရဲ့ Facebook ပေါ်မှာဒါမျိုး friend request ရှိလို့ရှိရင်အဲ့ဒါကိုတွားပြီးတော့မှကျွန်တော်ဒီနေရာမှာပြသွားလို့ပဲခုတ်ရေးပြီးတော့မှ accept လုပ်ကြည့်ပါပေါ့နော်အဲ့ဒါကိုစမ်းကြည့်ပါဒါမျိုး CSS query selector ကိုတုံးကြည့်ပါအဲ DOM ထဲမှာပေါ့နော်ရှာကြည့်ပါကိုယ့်ကိုဘယ် attribute ကိုတုံးပြီးရမလဲဘယ် attribute တန်ဖိုးတွေကိုတုံးရမလဲပေါ့နော်အဲ့ဒါကိုလုပ်ကြည့်ပါလို့ကျွန်တော်အကြံပြုချင်ပါတယ်ကဲဒါဆိုလို့ရှိရင်ဒီဗီဒီယိုတော့ဒီလောက်ပါပဲ။နောက်ဗီဒီယိုမှာပြန်တွေ့ကြရအောင်ပါ။အခုလို M2 programming ကိုကျေးဇူးပေးတဲ့ကျေးဇူးများတင်ပါတယ်။